Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa ကဲဒီကနေ့2019ခုနှစ်မတ်လတရက်အင်္ဂါနေ့ဒီကနေ့မေဃပစ္စည်းနဲ့ပတ်သက်ပြီးတော့လေ့လာနာကြားကြရအောင်တဥစွာပရမဒီမေဃပစ္စည်းရဲ့ပါဠိတော်မြတ်ကိုယူဖတ်ပူဇော်ကြရအောင်မေဃပစ္စယောတိမဂင်္ဂာနိမဂဇံပယုတ္တကာနံဓမ္မာနံသံဓမ္မုဌာနာနိသရုံမာနံမဂ္ဂပစ္စယေနပစ္စယောအနေဒီဘေကတော့မေဃပစ္စယောတိမေဃပစ္စည်းဟူရိကမဂ္ဂင်္ဂာနိသာဤစိတ်၌ရှိသောပညာဝိတ္တသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဝိရိယတတိဧကဂတမိစ္ဆာတိတိဟုဆိုသောမဂ္ဂင်တရားကိုးပါးတို့သည်မေဃသမယုတ်တကာနံမဲနှင့်ရှင်ကုန်သောဓမ္မာနိစ္စစိတ်စေတသိက်တရားတို့အား၎င်းဒါနမုဋ္ဌာနာနံထိုမဂ္ဂင်ကြောင့်ဖြစ်ကုန်သောရူပါနိစ္စစေတစယုပရိဒာနိကမဇာယတို့အား၎င်းမေဃပစ္စယေနဘဝတခုမှာဘဝတခုသို့ဆောင်ဖို့ထွက်မြောက်ကြောင်းမေဃပစ္စယတတ္တိဖြင့်တနည်းဤမှာဘဲမှာထိုမှာဘဲသို့ဟူသောသူသည်ဤမှာဘဲမှာထွက်မြောက်ကြောင်းဖြစ်တဲ့ကဲ့သို့၎င်းထိုမှာဘဲမှာဤမှာဘဲသို့ကူလိုသောသူသည်ထိုမှာဘဲမှာထွက်မြောက်ကြောင်းဖြစ်တဲ့ကဲ့သို့၎င်းဘဝတစ်ခုမှတစ်ခုသို့ဆောင်ဖို့ထွက်မြောက်ကြောင်းမေဃပစ္စယတတ္တိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောတိဖြစ်၏တော့မေဃစရမေဃတေဝဘယ်နှပါရှိလဲ9ပါမေဃရှိပါစရယင်တော့ဘောရပေခိယတရား39ပါးထဲမှာလေ့လာတော့မေဃ10ပါးရှိပါတယ်ဒီနေရာတော့မေဃ9ပါးအထိရှိပါတယ်မေဃ10ပါးဆိုတော့ဒီတဲ့အတိုင်းသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယာမသမ္မာတတိသမ္မာသမာဓိဒါတော့ခဏခဏကြားနေကြပါတယ်အဲ့တော့သမ္မာဒိဋ္ဌိတေကိုကဘာရတယ်ပညာဒါကြောင့်ပညာလို့ဆိုတာနာပညာသမ္မာသင်္ကပ္ပဆိုတာကြံစည်တယ်ဆိုတာဘာလဲတေကိုကဘာလဲဝိတက်တိရပဏဝိတက်ပြီးတော့ဝိရတိသုံးပါးပါတော့သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယာမဆိုတာကတေကိုကဘာလဲဝိရိယသမ္မာတတိတေကိုကတတိသမ္မာသမာဓိတေကိုကဧကကတာဒါကြောင့်မေဃင်္ဂာနိဒီမှာဒီမေဃင်တရားတွေဟာဒီတာဟိတ်စိတ်မှာရှင်တဲ့ဒီမေဃင်တွေပေါ့ပညာရဲ့ဝိတ္တရဲ့သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဝိရိယတတိဧကကတာပြီးတော့ဒီမှာမိစ္ဆာဒိဋ္ဌိထည့်လိုက်တာပေါ့နော်မိစ္ဆာဒိဋ္ဌိပရာတေကို9ပါးရှိတာပေါ့
ကောင်းတဲ့မဲခင်ကဘယ်နှပါရှိတော့10ပါးရှိတာပေါ့နော်ဒီမှာ10ပါးဆိုတာခုနပြောသလိုသမ္မာဒိဋ္ဌိစသည်ဖြစ်ပေါ့နော်ပညာဝိတ္တသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝပြီးတော့ဝိရိယတတိဧကဂတ10ပါးရပါတယ်အဲ့ဒါမကောင်းတဲ့မဲခင်ကပါတဲ့မိစ္ဆာဒိဋ္ဌိတဲ့တပါးထဲတော့9ပါးပေါ့တနည်းအားဖြင့်ဒီမိစ္ဆာဒိဋ္ဌိကိုပဲဒီမှာခွဲလိုက်မယ်ဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိတပါးရမယ်ဒါမိစ္ဆာသင်္ကပ္ပဆိုတာတပါးရမယ်မိစ္ဆာဝါယမဆိုတာတပါးရမယ်မိစ္ဆာသမာဓိတပါးရ4ပါးထွက်လာတာပေါ့နော်မိစ္ဆာဒိဋ္ဌိကနေပြီးတော့ဆင့်သက်လာတာဘယ်နှပါးရှိမလဲ4ပါးထွက်လာတယ်နော်4ပါးအဲ့ဒါမိစ္ဆာဆိုတဲ့အတိုင်းမှားသောမြင်ခြင်းမိစ္ဆာဒိဋ္ဌိပေါ့မိစ္ဆာသင်္ကပ္ပဆိုတာမှားသောကြံစည်ခြင်းပေါ့နော်ဝိရဆိုတာကြံစည်တယ်မလားမဟုတ်တာကိုကြံနေမယ်ဆိုတဲ့မိစ္ဆာသင်္ကပ္ပပါပဲအာဟုတုတွေပေါ့နော်မိစ္ဆာဝါယမတဲ့မကောင်းတာပြုလို့အားထုတ်မယ်ဆိုလို့ရှိရင်ဒီဝိရိယကလည်းဒါမိစ္ဆာဝါယမအာဟုတုပါပဲပြီးတော့မိစ္ဆာသမာဓိဆိုတာကမဟုတ်တဲ့နေရာမှာစိတ်ကတည်ကြည်မှုရှိနေတာကိုမိစ္ဆာသမာဓိပေါ့ဒါကြောင့်မိစ္ဆာဒိဋ္ဌိကနေပြီးဆင့်သက်လာတာ4ပါးရှိပါပဲနော်မိစ္ဆာဒိဋ္ဌိမှားသောမြင်ခြင်းမိစ္ဆာသင်္ကပ္ပမှားသောကြံစည်ခြင်းမိစ္ဆာဝါယမမှားသောအာထုတ်ခြင်းနော်မိစ္ဆာသမာဓိမှားသောတည်ကြည်ခြင်း4ပါးရှိပဲအဲ့တော့မေဃဆိုတာပါလေလမ်းပါပဲနော်မေဃဆိုတာလမ်းတဲ့ဒီမှာလမ်းပဲနဲ့တွေ့ရှိတာလမ်းနဲ့တွေ့ရှိတာပေါ့ကောင်းတဲ့လမ်းနဲ့မကောင်းတဲ့လမ်းပေါ့ကောင်းတဲ့လမ်းဒီမှာမဂ္ဂင်10ပါးပေါ့မကောင်းတဲ့လမ်းဒီမှာမိစ္ဆာမဂ္ဂင်စတဲ့4ပါးရှိတာပေါ့ကောင်းတဲ့လမ်းမကောင်းတဲ့လမ်းရှိပါတယ်တဲ့အဲ့တော့မေဃဆိုတာဒီမှာသိမြင်တဲ့အတိုင်းခုနအနေသေးပဲပြီးလိုက်တဲ့အတိုင်းဘဝတစ်ခုမှာဘဝတစ်ခုတို့ဆောင်ဖို့ထွက်မြောက်ကြောင်းတဲ့ဘဝတစ်ခုကနေပြီးတော့ဘဝတစ်ခုတို့ရောက်အောင်ပို့ဆောင်ပေးတာနော်ဘဝတစ်ခုနဲ့ဘဝတစ်ခုဆိုစဉ်းစားကြဒီဘဝမှာပဲကြည့်ပါဒီပုရုဇဉ်ဆိုတာက2မျိုးရှိပါတယ်အန္တပုရုဇဉ်နဲ့ကလျာဏပုရုဇဉ်ပေါ့နော်အန္တပုရုဇဉ်နဲ့ကလျာဏပုရုဇဉ်အဲ့ဒီမဂ္ဂင်ကောင်းတဲ့မဂ္ဂင်လမ်းကိုလိုက်နေကြတဲ့ပုဂ္ဂိုလ်များမှာဘယ်ဘဝကလွတ်မြောက်မလဲဆိုတော့ထွက်မြောက်မလဲဆိုတော့အန္တပုရုဇဉ်ဘဝကနေထွက်မြောက်ပြီးတော့ကလျာဏပုရုဇဉ်ဆိုတဲ့သုလသောတာပန်အစစ်ရောက်သွားမှာပေါ့ဆက်လက်ပြီးတော့ပွားများအားထုတ်သွားမယ်ဆိုလို့ရှိရင်ကလျာဏပုရုဇဉ်ဆိုတဲ့သုလသောတာပန်ဘဝကနေပြီးတော့မဟာသောတာပန်အစစ်ရောက်သွားမှာပေါ့ဆက်လက်ပြီးတော့ပွားများအားထုတ်သွားမယ်ဆိုလို့ရှိရင်သောတာပန်အစစ်ကထွက်မြောက်ပြီးတော့ဘယ်ရောက်မလဲဒဂရဂါမိဘဝအစစ်ရောက်သွားမယ်ဒဂရဂါမိမဲ့အစစ်ကနေမဲ့ဘဝအစစ်ကနေပြီးတော့ဒဂရဂါမိဒဂရဂါပုဂ္ဂိုလ်အစစ်ကနေပြီးတော့အနာဂံပုဂ္ဂိုလ်အစစ်တက်သွားနိုင်ပါလေအနာဂံပုဂ္ဂိုလ်အစစ်ကနေပြီးတော့ယဟန္တာအစစ်တက်နိုင်ပါလေလမ်းကြောင်းအစစ်ရှိပါတယ်တဘဝမှာတဘဝတို့ဒီမှာသူကဆောင်ဖို့ထွက်မြောက်ကြောင်းတဘဝနဲ့တဘဝတူတဲ့မှုရှိအောင်အစင်ပေါ့တဆင့်ကနေတဆင့်တူတဲ့မှုရှိအောင်ဒီမဂ္ဂင်10ပါးကနေပြုလုပ်ပေးနေပါလေဒါကောင်းတဲ့လမ်းကြောင်းအန္တပုရုဇဉ်ဆိုတာဒီပုရုပါတယ်အန္တဆိုတာကံလို့ဆိုလိုပါတယ်ပုရုဇဉ်ဆိုတာကပု
ပုရုษကပြန်ပြောတာစနာပုဂ္ဂိုလ်ဘာပြန်ပြောတာကိရိတာတရားတွေလောဘဒေါသမောဟဆိုကိရိတာတရားတွေပြန်ပြောများပြားတဲ့ပုဂ္ဂိုလ်ကိုပါခေါ်မလဲပုထုဇဉ်တဲ့ပြန်ပြောတယ်မကသေးပါဘူးသူအာန္တပုထုဇဉ်ဆိုတော့ပညာလည်းမျက်စိလည်းကန်းတာပေါ့နော်ကန်းတယ်ဆိုတာကပညာမျက်စိကန်းတာပေါ့အမှန်တရားကိုမမြင်နိုင်တဲ့ပုဂ္ဂိုလ်အန္တပုထုဇဉ်ဒါကအကြောင်းပဲဒါကအကျိုးပဲဒါကုသိုလ်အကုသိုလ်ဘာမှမသိနိုင်ဘူးအဲ့တော့ကုသိုလ်အကုသိုလ်အကြောင်းအကျိုးအဆိုးကောင်းကိုမသိနိုင်တဲ့ပုဂ္ဂိုလ်ပါခေါ်မလဲအန္တပုထုဇဉ်တဲ့အဲ့ဒီအန္တပုထုဇဉ်ဘဝကနေပြီးတော့ဒီဘယ်စင်သက်ရမလဲဆိုတော့ကလျာဏပုထုဇဉ်ပေါ့ကလျာဏဆိုတာကောင်းသောပုထုဇဉ်ကိရိတာတော့ရှိရပါပဲလောဘဒေါသမောဟရှိရပါပဲဒါမှမကန်းတော့ပါဘူးမကောင်းဘူးဆိုတာကပညာရှိလာတာပေါ့ပညာရှိလာတယ်ဆိုတာကဒါကအကြောင်းပဲဒါအကျိုးပဲဒါကုသိုလ်ပဲဒါကအကုသိုလ်ပဲတိလာဒါယုတ်တရားနန္တရားဒါကအကြောင်းအကျိုးအဲဒီလိုယုတ်အကြောင်းနာအကြောင်းကိုကောင်းကောင်းသိရတယ်ဒါယုတ်တရားနန္တရားမြတ်တာရှိပါတယ်ယုတ်နန္တရားနှစ်ပါးကလည်းပဲအကြောင်းအကျိုးအနေနဲ့ဒါအတိတ်ဘဝအကြောင်းကြောင့်ဒီပစ္စုပန်ဘဝမှာအကျိုးတရားတွေရရှိခဲ့တယ်ပစ္စုပန်ဘဝမှာအကြောင်းတရားတွေပြုလွယ်လိုက်လို့ရှိရင်အနာဂတ်ဘဝမှာအကျိုးတရားထပ်ပြီးရမယ်အဲ့ဒါအကြောင်းအကျိုးသိမြင်တဲ့ပုဂ္ဂိုလ်ပေါ့နာယုတ်တရားနန္တရားကိုလည်းသိတယ်အကြောင်းအကျိုးကိုလည်းသိမြင်မယ်ဆိုရင်တော့ပုရုဇဉ်ပါပဲကလျာဏပုရုဇဉ်တဲ့တို့ဒဂရမများနေပြီးတော့ဒီမှာဒါယုတ်အကြောင်းနာအကြောင်းခန္ဓာ၅ပါးအာရဏ12ပါးတ38ပါးတစ္ဆာ4ပါးပရိစ္ဆသမုပ္ပါအိန္ဒြေအကုန်လုံးလေ့လာတာသင်ထားတယ်မလားနော်သင်ထားတဲ့အတွက်ကျအဲ့ဒါသိရတဲ့အခါကျတော့ဒါပုရုဇဉ်ပါပဲဒါမျိုးကလျာဏပုကောင်းတဲ့ပုထုဇဉ်ဖြစ်နေပါပြီတနည်းအားဖြင့်ပြောမယ်ဆိုရင်ဒါသုလသောတာပန်ပေါ့နော်သောတာပန်ဒီတဲ့အတိုင်းကျင့်ကြံကြအားထုတ်သွားမယ်ဆိုလို့ရှိရင်ဒီသွားတဲ့အခါမှာအပင်ငယ်မရောက်နိုင်ပါဘူးဒါကြောင့်ဒီမေခင်တရားကနေပြီးတော့မိမေခင်တရားဒီအမြင်မှန်နေရှိမယ်နော်တမ္မာတင်္ဂပစရည်နဲ့ပြည့်စုံတဲ့အတွက်ကြောင့်ဒီဘဝအစင်နာဟာအာန္တပုရုဇဉ်ဘဝကနေပြီးတော့ထွက်မြောက်ပြီးတော့ကလျာဏပုရုဇဉ်ဆိုတဲ့သုလသောတာပန်အစစ်သက်လန်းနေပါလေဒါဘဝတစ်ခုကနေဘဝတစ်ခုပေါ့အာန္တပုရုဇဉ်ဘဝကနေပြီးတော့ကလျာဏပုရုဇဉ်ဘဝတနည်းအားဖြင့်သုလသောတာပန်ပုဂ္ဂိုလ်ရဲ့ဘဝသက်လန်းနေပါလေအဲ့တော့ဒါမက်ကဆိုတဲ့အတိုင်းပါပဲဒါတွေမကပါဘူးဒီမက်ကင်ကောင်းတဲ့မက်ကင်၈ပါးနဲ့အညီကျင့်ကြံကြိုးကိုအားထုတ်သွားတဲ့ပုဂ္ဂိုလ်များမှာဒီဘဝတည်သွားတဲ့အခါမှာဘယ်ရောက်မလဲဒီဘဝတွေမြင့်မြတ်တဲ့ဘုံဘဝရောက်မှာပဲဒါလည်းယုံနေတဲ့ဘုံဘဝနေပြီးတော့မြင့်မြတ်တဲ့ဘုံဘဝရောက်သွားမှာပဲနောက်မကောင်းတဲ့ဘုံဘဝယုံနေတဲ့ဘုံဘဝနေထွက်ရောက်ပြီးတော့ဒါမြင့်မြတ်တဲ့ချာနာတဲ့ဘုံဘဝရောက်သွားနိုင်တယ်တကယ်တမဲတဖို့လည်းရသွားမယ်ဆိုလို့ရှိရင်ရရှိတဲ့မဲ့ဖို့အားလျော်စွာပေါ့ဘဝအစင်နာနေရမြင့်တဲ့မြင့်ပြီးတော့လူဘဝကနေပြီးတော့ထွက်မြောက်ပြီးတော့ဘယ်ရောက်မလဲနတ်ဘုံနတ်ဘဝရောက်မှာပေါ့နတ်ဘုံနတ်ဘဝကနေပြီးတော့ဗျမဘုံဗျမဘဝရောက်သွားမှာပဲတကယ်လို့များရဟတမရဟဖို့ဒီရောက်သွားမယ်ဆိုလို့ရသွားမယ်ဆိုလို့ရှိရင်ဒီ30ဘုံကလွတ်မြောက်ပြီးတော့နိဗ္ဗာန်တိုင်အောင်ရောက်နိုင်ပါတယ်ဒါရောက်မက်ကင်ဆိုတာဘဝတစ်ခုကနေဘဝတစ်ခုတို့သူအဆောင်ပို့ပေးတာနော်ရုပ်နဲ့အဆင့်ကနေပြီးတော့မြင်းမြတ်တဲ့အဆင့်တက်လာနေပါလေဘာနဲ့တူလဲဆိုတော့ခုနအနေပြီးထားတဲ့အတိုင်းပေါ့မြေကိုကူးလို့တဲ့ပုဂ္ဂိုလ်များမှာဒီဘက်ကနေပြီးတော့ဟိုဘက်ကကူးတဲ့အခါမှာဟိုဘက်ကလည်းရောက်တော့ဒီ
ဒီဘက်ကန်းကနေထွက်မြောက်ပြီးတော့လွတ်မြောက်ပြီးတော့ဟိုဘက်ကန်းရောက်သွားတယ်လို့ပေါ့ဟိုဘက်ကန်းမနေတဲ့ပုဂ္ဂိုလ်ဒီဘက်ကန်းကိုကုလာတဲ့အခါမှာဟိုဘက်ကန်းကလွတ်မြောက်ပြီးတော့ဒီဘက်ကန်းကိုရောက်လာတယ်လို့ပေါ့မဲ့ခင်ကလည်းထူနေလာကောင်းပဲတဘောကနေပဲတဘောကသင့်ကနေပဲသင့်ဒါတက်သွားတာပေါ့အဲ့ဒါမဲ့ကလို့ခေါ်ပါတယ်ဒါကဥပမာပေးထားတာလေအဲ့ဒါကကောင်းတဲ့မဲ့ခင်တွေပေါ့တကယ်လို့မကောင်းတဲ့မဲ့ခင်တွေနေကြမယ်ဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမှားတဲ့အမြင်တွေမှားတဲ့အကြံတွေမှားတဲ့အပြုအမူအာထုံမှုတွေမှားတဲ့ဤကြည်မှုရှိနေမယ်ဆိုလို့ရှိရင်အဲဒီပုဂ္ဂိုလ်ကလည်းဘာဖြစ်မလဲဆိုတော့သူလည်းဒီလူဘုံလူဘဝမှာနေတဲ့ပုဂ္ဂိုလ်အဖို့ဆိုလို့ရှိရင်လူဘုံလူဘဝဆိုတဲ့ဒုက္ခရိဘုံကောင်းတဲ့ဘုံဘဝထွက်မြောက်ပြီးတော့ဘယ်သွားမလဲအပေဘုံရောက်သွားမှာပဲဒါတဘောနဲ့တဘောတို့ရောက်သွားမှာပဲသစင်းနဲ့သစင်းကိုရမတက်တော့အခုကမြင့်မြတ်တဲ့အဆင့်ကနေထွက်မြောက်ပြီးတော့ယုံနိုင်တဲ့အဆင့်ရောက်သွားမှာပဲဒါကောင်းတဲ့လမ်းမကောင်းတဲ့လမ်းရှိတယ်လို့ပေါ့နော်တက်လမ်းနဲ့လမ်းကောင်းတဲ့လမ်းဆိုးပေါ့နော်တက်လမ်းနဲ့ဆင်းတဲ့လမ်းပေါ့လမ်းရှိပါတယ်အသက်ဆင်းရှိပါတယ်အဲ့တော့ဒီနေရာမှာဒီမဂ္ဂင်၈ပါးမနာရေးကြည့်ပါတယ်ဘောဓိပက္ခယတရား39ပါးထဲမှာအပါဝင်ရှိတယ်မလားနော်မဂ္ဂင်၈ပါးဆိုလို့ရှိပါတယ်မဂ္ဂင်ဒီဘောဓိပက္ခယတရား39ပါးတို့လေးလာစဉ်တော့ဒါပြောထားပြီးသားပါဒါနှစ်ကလည်းများနေကြားနေပြီနော်ဘယ်နှစ်တော့ရှိနေပြီမမီးသေးလားဒီကလေးက6နှစ်လောက်ရှိနေပြီဒီက6နှစ်ဆိုတော့မှတ်မိတော့မှမဟုတ်ပါဘူးအဲ့တော့ခုတခါဒီနေရာမဂ္ဂပစ္စယောဆိုတဲ့ပဋ္ဌာန်းပစ္စယနေတိတအခန်းကဏ္ဍရောက်လာတဲ့အခါမှာအရင်တုန်းကဘောဓိပက္ခယတရားဟောစဉ်တော့ဟောပြီးသားပါဆိုတဲ့ကျိုးအသိမှမဟုတ်မှတ်မိမှလည်းမဟုတ်နောက်တဲ့အရေးကြီးတဲ့အခန်းကဏ္ဍအရေးကြီးတဲ့ဘုရားရှင်တရားအနှစ်သာရဖြစ်တဲ့အတွက်ကြောင့်ဒါထပ်ပြီးတော့ဒါပြောဖို့တင်ပါလေနော်ဒါမိစ္ဆာဒီမှာသမ္မာဒိဋ္ဌိဥစ္စာပရမသမ္မာဒိဋ္ဌိဒီမှာရေးကြည့်ပါလေဒါသမ္မာဒိဋ္ဌိဆိုတာကောင်းစွာမြင်ခြင်းဒါအဓိကကောင်းစွာမြင်ခြင်းသမ္မာသင်္ကပ္ပဆိုတာကောင်းစွာကြံစည်ခြင်းသမ္မာဝါစာဆိုတာကောင်းစွာပြောဆိုခြင်းသမ္မာကမ္မန္တဆိုတာကောင်းစွာပြုလုပ်ခြင်းသမ္မာအာဇီဝဆိုတာကောင်းစွာအသက်မွေးခြင်းသမ္မာဝါယာမဆိုတာကောင်းစွာအားထုတ်ခြင်းသမ္မာတတိကောင်းစွာအောင်မေ့ခြင်းသမ္မာသမာဓိကောင်းစွာသိကြည်ခြင်းအဲ့ဒါ၈ပါးဥစွာပရမလေးလာကြတာပေါ့နော်ဒီ၈ပါးရှိတဲ့နေရာမှာသိတဲ့အတိုင်းသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုတဲ့ဒီဝိရဒိတရား၃ပါးတော့သီလနဲ့ဆိုင်မှာသီလမဲ့ခင်တွေပေါ့နာသီလမဲ့ခင်တဲ့သမ္မာဝါယာမသမ္မာကမ္မသမ္မာတတိသမ္မာသမာဓိ၃ပါးသမာဓိမဲ့ခင်သမာဓိတွေမှာအကျုံးဝင်ပါတယ်သမ္မာဒိဋ္ဌိနဲ့သမ္မာသင်္ကပ္ပ၂ပါးကပညာမဲ့ခင်တဲ့အဲ့တော့သီလသမာဓိပညာ၃ပါးရှိတဲ့နေရာမှာသီလသိက္ခာသမာဓိသိက္ခာပညာသိက္ခာမဲ့ခင်လို့ပဲဆိုသိက္ခာလို့ပဲဆိုသိက္ခာဆိုတာဘာပြောတာလဲအကျင့်အကျင့်သာသနာနဲ့ပြောမယ်ဆိုရင်သီလသာသနာသမာဓိသာသနာပညာသာသနာအဲ့တော့ဘုရားရှင်ကိုရောမြတ်ကနေပေါင်းစုံနဲ့ဟောထားတာရှိပါတယ်။နောက်တချို့နေရာကျတော့သိက္ခာတွေနဲ့သုံးထားတယ်။တဲ့ကျင့်ကြံကြိုးကိုအားထုတ်ရမယ်တရားတွေဖြစ်တဲ့အတွက်ကြောင့်သိက္ခာလို့ဒါသီလသိက္ခာသမာဓိသိက္ခာပညာသိက္ခာ
Now, Megan and Lanjan and Biome solution, the La Megan, the Mari Megan, Pina Megan. Dadana Biome solution, the La Dadana, the Mari, Dadana, Pina, Dadana Zora, Payashi, Soma, or Wadadi. There are bigger domos in Najiba, bigger domo. Chulais and Bidiga Dombo, Zara, Winnie Bidiga, Dotam Bidiga, Bidama Bidiga Shibare. Winnie Bidiga, Zraga, the Yano Nya, Nabad Adiga body, but the Bido, the Lina Jindoyame, the Karibo. Era Winnie Bidiga, Narama Jeru, Horara Shibare. Era Jinchola Bashi Manesra, Dila Babe, Dila Yahani Magabao, Era Nava Dila Saudi de Bugunia, Adinegale, below Lina Jinia, Atoyams and Bavare, Na Jubi below Shilas, Rapiashi, Honara Shibale. Era Dodan did an Agila Hajara, Diga Badra, say it, Dine Mushi out, Digi Mushi out, Diga Tabi, Horda, Peter Dweja, not the Madi body. Tamadi Yabare. Abida Mabiriga Jara, Kumina Daimave, Yugdea, Nandea, Parmada dea, Ananda dea, Dunyana dea, at the Bove Shibale. Era Horis Rabadiga Bale, Yinya Babe, Taya di Tila, the Mari Pinya, Imana Yiji Bale. No, Payashi, a day say Bioma Solushi, the Mekana about shit down the Shibale. The shit down lead down the Shibale. The Megana shit down lead down Radima, Jodima Gada, the Gada, the Megana the Kubabe, a made the Kualega, the Megana the Kube, a Piri Kule, the Megana the Kubabe, a Jawaya Nida the Kule, the Megana the Kubabe, Nasaya Saya, the Quelle Mess and the Mekana about shit down lead down of Shibale. And the Megana about shit down lead down. A gin chole mesolution, Balaya Malesra, body Bekia, they are those that Kunaba, Shibare. Tava Mami Dila, Natari Badan Liva, Lama Badan Liva, Ediba Liva, Inringaba, Bungaba, Bosim Kunaba, Megan Shiba, Paulino, those that Kunaba, Erima, Jumare. Eri those that Kunaba, Borbekia, they are you. A gin chole mesway, do let better Megan Shibari when Najibabe. Now Megan Shibari when Najibabe, the Emana Yijibari. And Megan Shiba, a gin chole Kayabayamle, Dila, the Mari Bina, the Toma Bayabare. Taja, the Toma Shidanyama, Dila, the Marisra, the Chigambo. Diga Gauns on your balesra, Inya Gauns on Bari. The medical Yabu Dwega, Boa Lumia Yedwega, Dilan the Marisra, the Akuni, Tauban in Evo, Adiga Uza Maga, Pina Babi, Pina Shima, Pina Machilugaro, the Medea Pudeas Ramayane Mao, Boa Lumia Yedra Mayane Mao, Taya Pinas Yijibale. A Yijilo Lebe, Tadu Gaundabi of Piashina, Hotara Shiba, Dama Deti, Salimana, Dama Deti. Any Dama Deti, Kauswa, Minjin, Damasra, Kauswa, or Kauno, Detisra, Minjin. Kauni, I mean, Detisra, Minabo, Naduiko, Yomim, Yusa, Na, Kauswa, Minjim, the Dama Deti. Pelu Mima, Dan Kausa Minu Soyamle, the Amiaman, she the Bogo, Solemamle, Sladima, Tibulu Vale, Na Tama Deti, so that Amiaman Yabu Dwega, Peluamle, Peluhamu, Amiamanu, Cordale, Beamu, Tama Deti, Solemamle. Sure, Yojana, Buddha, Namaneti Lumuri, Yojanamala, Dimi, Nadanajara, Badawanijara, Chojara Biodatamala, Mesa Didi, Era de Mamma, Tanama Mambao,
နော်သာသနာနဲ့တော့မဆိုင်ပါဘူးပုဂ္ဂိုလ်ရေးနဲ့မဆိုင်ပါဘူးနော်ဒါကျင့်ကြံကြအားထုတ်တဲ့ပုဂ္ဂိုလ်အပေါ်မှာမူတည်ပါတယ်ကိုကတော့တို့ကဗုဒ္ဓဘာသာဆိုတာဒီတဲ့အတိုင်းပါပဲမွေးလာကြတဲ့မိဘဗုဒ္ဓဘာသာကိုလည်းဗုဒ္ဓဘာသာဖြစ်ကိုကသမ္မာဒိဋ္ဌိအနေနဲ့ယူလို့ပဲမရနိုင်ပါဘူးအမြင်မှမရှိပဲနဲ့လိုအပ်တဲ့တည်ထိုက်တဲ့အချက်လက်တွေမှာအင်္ဂါလက္ခဏာတွေမှာမပြည့်စုံဘူးဆိုလို့ရှိရင်ဒါသမ္မာဒိဋ္ဌိကပဲရမယ်နော်ဒါအတိမြဘာသာကြားတဲ့သူတွေလည်းကောင်းသူ့မိစ္ဆာတွေတွားပြီးတော့ပုခတ်မျိုးဆိုလို့လည်းနှင်းချလို့မဖြစ်ပါဘူးနော်ဒါကြောင့်သမ္မာဒိဋ္ဌိအမြင်ရှိတဲ့ပုဂ္ဂိုလ်ဘေလူဟာမျိုးကိုသမ္မာဒိဋ္ဌိဆိုတာဥစ္စာပရမအတိဘုလိုပါတယ်အဲ့ဒါသိထမှသာလေမိမိတို့အနေနဲ့ဗုဒ္ဓဘာသာဝင်ဖြစ်ပြီးတော့သမ္မာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားမှားရလားဒါကိုယ်ကိုလည်းသုံးတတ်နိုင်တယ်နောက်ဝေဖန်နိုင်တယ်နို့မဟုတ်ရင်ဒါမသိနိုင်ဘူးနောက်မသိနိုင်ဘူးဒီမှာသမ္မာဒိဋ္ဌိကတော့အများကြီးရှိပါတယ်နာစာပေနဲ့ပြောမယ်ဆိုရင်တော့ကမ္မန္တကတာသမ္မာဒိဋ္ဌိဇာနာသမ္မာဒိဋ္ဌိတို့ဥပဒနာသမ္မာဒိဋ္ဌိတို့မဂ္ဂသမ္မာဒိဋ္ဌိဖလသမ္မာဒိဋ္ဌိပိစဝကနာသမ္မာစသည်ဖြင့်အမှန်အများကြီးရှိပါတယ်အဲ့တော့ဒီနေ့မှာလိုရင်း၃ချက်လောက်ပြောချင်ပါတယ်နော်အဲ့၃ချက်နဲ့ညီမယ်ဆိုလို့ရှိရင်ဒါမိမိကိုသမ္မာဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်အမြင်မှန်ရှိတဲ့ပုဂ္ဂိုလ်လို့သတ်မှတ်လို့ရပါတယ်နော်ဘယ်ပုဂ္ဂိုလ်ပဲမဆိုဘယ်သာသနာပဲဘယ်ဘာသာပဲယုံကြည်ပေါ့အဲ့ဒီအင်္ဂါလက္ခဏာ၃ချက်နဲ့ညီလို့ရှိကတော့အဲ့ဒီပုဂ္ဂိုလ်ကသမ္မာဒိဋ္ဌိအမြင်မှန်ရှိတဲ့ပုဂ္ဂိုလ်လို့သတ်မှတ်လို့ရပါတယ်နော်အဲ့၃ချက်ကပါလဲဆိုတော့ဥစ္စာပရမချက်ကပြည့်စုံရမယ့်အင်္ဂါအမြင်မှန်ရှိတယ်ဆိုတာကကမ္မတက္ကသသမ္မာဒိဋ္ဌိကံတာလင်ကိုယ်ပိုင်ဥစ္စာရှိပါတယ်လို့အမြင်ရှိတဲ့ပုဂ္ဂိုလ်ကအမြင်မှန်ပဲနော်ကံတာလင်ကိုယ်ပိုင်ဥစ္စာရှိပါတယ်ကမ္မတက္ကသသမ္မာဒိဋ္ဌိကံတာလင်ကိုယ်ပိုင်ဥစ္စာရှိပါတယ်ကံဆိုတာဘာပြောတယ်လဲဆိုတော့ကာယကံဝစီကံမနောကံပေါ့နော်ဒီဒုစရိုက်လည်းရှိတယ်သူစရိုက်လည်းရှိတယ်မလားနော်အဲ့တော့ကောင်းတဲ့ကာယကံမှုရှိတဲ့ပုဂ္ဂိုလ်ကောင်းတဲ့ဝစီကံမှုရှိတဲ့ပုဂ္ဂိုလ်ကောင်းတဲ့မနောကံမှုရှိတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မှာရှိထားတဲ့ဒီကာယကံဝစီကံမနောကံတွေဟာသူ့ရဲ့ကိုယ်ပိုင်ပဲဒါကိုယ်ပိုင်ဥစ္စာအစစ်ပါနော်မိမိရှိထားတဲ့ပညာတိုက်တာတွေကားတွေစိတ်ရွှေရဏတွေကိုယ်ပိုင်ဥစ္စာဟုတ်ကဲ့လားမဟုတ်ပါဘူးဗျာမဟုတ်ပါဘူးနော်ယာယီသုံးလို့ရပါတယ်မမြဲပါဘူးကုန်သွားနိုင်တယ်ပျောက်သွားနိုင်တယ်ညော့သွားနိုင်တယ်မကုန်မပျောက်တာတော့မှပဲသူနဲ့ကိုယ်နဲ့တနေ့ကျရင်ဥစ္စာကွဲရမှာပဲယူသွားလို့ရပါမလားမရပါဘူးကိုယ်ပဲဥစ္စာယူသွားလို့ရမှာပေါ့နော်ကိုယ်ပဲဥစ္စာမှန်လို့ရှိရင်ယူသွားလို့ရမယ်အဲ့တော့မိမိပြုခဲ့တဲ့ကုသိုလ်ကံကြံရခဲ့ပါမလားမကြံပါဘူးမိမိပြုခဲ့တဲ့ကာယကံကောင်းတဲ့ကုသိုလ်ကနေကာယကံကုသိုလ်တွေရှိတယ်ဝစီကံကုသိုလ်ရှိတယ်မနောကံကုသိုလ်တွေရှိပါတယ်အဲ့ဒီကုသိုလ်ကနေဟာမိမိရဲ့ခန္ဓာအစင်မှာအမြဲတမ်းညှို့နှံပြီးတော့ထားတာဖြစ်တဲ့အတွက်ကြောင့်ဘဝအတိုင်းလိုက်ပြီးတော့ကြိုးပေးပါတယ်။နော်နိဗ္ဗာန်နဲ့အောင်လိုက်ပြီးတော့ကြိုးပေးတာအဲ့ဒါကိုယ်ပိုင်ဥစ္စာအစစ်ပါဒါကြောင့်ကာမတက္ကတာသမ္မာဒိဋ္ဌိအဲ့ဒီအမြင်မှန်ရှိတဲ့ပေါ်ကုသိုလ်ကံအကုသိုလ်ကံမိမိရဲ့ကိုယ်ပိုင်ဥစ္စာအစစ်ပဲလို့အမြင်မှန်ရှိတဲ့ကိုသိတဲ့ပုဂ္ဂိုလ်သိတဲ့အတိုင်းလိုက်နာကျင့်ကြံအားထုတ်တဲ့ပုဂ္ဂိုလ်များမှာအဲ့ဒါသမ္မာဒိဋ္ဌိအမြင်မှန်ရှိတဲ့ပုဂ္ဂိုလ်လို့ဆိုရမယ်အဲ့ဒီအမြင်မှန်ရှိတဲ့ပုဂ္ဂိုလ်စဉ်းစားကြည့်ပါနေစဉ်နဲ့မြဘာလုပ်မလဲဆိုတော့ကောင်းတာပဲလုပ်မှာပဲကောင်းတဲ့ကံပဲလုပ်မှာပဲ
ကောင်းတဲ့ကံပဲလုပ်မှာပဲနော်ကာယကံဆိုတော့ကာယကံကုသိုလ်တွေလုပ်ရတဲ့တပုံကြီးပါဖယားရှိကိုတာတို့နော်အများစိတ်ချမ်းသာဖို့အတွက်ကြည်ပွားတိုးတက်ဖို့အတွက်ကိုယ်အားဖြင့်ကုညီထောက်ပံ့တာတို့စေတနာဝန်တန်းနော်ဘယ်နေနေပဲသွားပေါ့နော်ဘာပဲကြုံရကိုစေတနာရှိနဲ့တစ်ဖက်သားကိုအားဖြင့်ဆောင်းမပေးတာကုညီပေးတာဆောင်းလျှောက်ပေးတာအဲ့ဒါကာယကံကုသိုလ်ပါပဲနာနေစင်နဲ့မြဘုရားစာရည်တို့ပရိပဋ္ဌာန်တွေယူပတ်တရစေလို့အဲ့ဒါကောင်းတဲ့စကားတွေပြောလို့အများအတွက်အကျိုးရှိအောင်ပြောဆိုတာတို့မဟုတ်တာမလုပ်ဖို့ဟုတ်တာပြုလုပ်ဖို့စတယ်ပြင်ပေါ့လေစေတနာရှိနဲ့ပြောဆိုနေတာဒါလည်းဝစီကံကုသိုလ်ဒါဝစီကံကုသိုလ်ရာနာဒါကိုယ်ပိုင်ဥစ္စာတွေပေါ့အမနောကံကုသိုလ်ကြတော့ကိုယ်အားဖြင့်နှုတ်အားဖြင့်မကူညီနိုင်တော့မှပဲစိတ်ထဲမှာမေတ္တာတွေပို့ပြီးတော့တစ်ဖက်သားမှာလူရဇာနာပြုပါစေကျမ်းမာပါစေချမ်းသာပါစေစသဖြင့်ပေါ့ဒီစိတ်တွေကနေပြီးတော့တစ်ဖက်သားကျမ်းမာအောင်ချမ်းသာအောင်ကြည်ပွားတိုးတက်အောင်အန္တရာယ်ကင်းအောင်ဒုက္ခလွတ်မြောက်အောင်အဲ့ဒါမေတ္တာပို့နေတဲ့ပုဂ္ဂိုလ်စေတနာကောင်းရှိတဲ့ပုဂ္ဂိုလ်ဒါကနေထိုင်တဲ့ဓမ္မနောကံကုသိုလ်ရနေပါလေအဲ့ဒီကုသိုလ်ကံတရားတဲ့တကယ်ကိုယ်ပိုင်ဥစ္စာစစ်ပါတဲ့ဒါကြောင့်ကာမတက္ကတာတမ္မာဒိဋ္ဌိအမြင်မှရှိတဲ့ပုဂ္ဂိုလ်များမှာနေစဉ်နဲ့မြကောင်းတာပဲလုပ်မှာပဲနော်အာလုံးတော်ရဂရမများစဉ်းစားကြည့်တိုင်တင်တဲ့အာလုံးစွာဒါနကုသိုလ်တွေပြုလုပ်ကြတယ်ဒီလာကိုစောင့်တည်ကြတယ်ဘာဝနာတရားပွားများအားထုတ်ကြတယ်ဘုရားရှိခိုးကြတယ်ပရိစိတ်ကြတယ်ဝိပဿနာတွေရှုမှတ်ကြတယ်စသည်ဖြင့်ပေါ့လေပါမှာပဲဉာဏ်ကတော့ဘာမှပါမှာမဟုတ်ဘူးအဲ့ဒီအမြင်မှန်ရှိတဲ့ပုဂ္ဂိုလ်ဟာတမ္မာဒိဋ္ဌိအမြင်မှန်ရှိတဲ့ပုဂ္ဂိုလ်ကာမတက္ကတာတမ္မာဒိဋ္ဌိအမြင်မှန်ရှိတဲ့ပုဂ္ဂိုလ်ဒါကြောင့်ကုသိုလ်တရားတွေနေစဉ်နဲ့အမြတ်ရနေတာပေါ့တဝေါမြောက်အမှန်ကောင်းပါလေနော်ဝေါမြောက်အမှန်ကောင်းပါလေဘယ်နေကြောင်းမသွားနိုင်တော့မှပဲကိုယ်အိမ်နေလေကုသိုလ်ရအောင်ကိုယ်နေတတ်တယ်လုပ်တတ်တယ်ပြောတတ်တယ်စိတ်ထားတတ်တယ်ဘယ်သွားပေါ့အလုပ်သွားတဲ့ထုံနေ၎င်းပဲနောက်တစ်ဖက်သားကိုဘာကုညီနေပါမလဲနှုတ်အားဖြင့်တော့၎င်းကိုယ်အားဖြင့်တော့၎င်းစိတ်အားဖြင့်တော့၎င်းစေတနာထားပြီးတော့အဲ့ဒါနေ့စဉ်နဲ့မြကုသိုလ်တရားရနေတာပေါ့အဲ့တော့ကောင်းတဲ့ကုသိုလ်ကံတရားတွေဟာမိမိရဲ့ကိုယ်ပိုင်ဥစ္စာတွေတစ်ချိန်ကျကိုယ်ကိုအကျိုးပေးမှာလို့ကိုယ်ယုံကြည်မှုရှိတဲ့အတွက်ကြောင့်ဒီကုသိုလ်ကောင်းမှုတွေပြုလုပ်ကြတာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ကိုယ်ပိုင်ဥစ္စာဆိုတာကုသိုလ်ကံနဲ့မဟုတ်ပါဘူးပြုခဲ့တဲ့အကုသိုလ်ကံကလည်းကိုယ်ပိုင်ဥစ္စာပါပဲနော်ကိုယ်ပိုင်ဥစ္စာပါမကောင်းတာပြုလုပ်မယ်မကောင်းတာပြောဆိုမယ်မကောင်းတာကြံစည်မယ်ပြုလုပ်ခဲ့တဲ့မြတ်ပြောဆိုခဲ့တဲ့မြတ်ကြံစည်ခဲ့တဲ့မြတ်ဘယ်ကအကုသိုလ်ဝစီကအကုသိုလ်မနောကအကုသိုလ်ကံကလည်းပဲမိမိရဲ့ကိုယ်ပိုင်ဥစ္စာအစစ်ပါမိမိခန္ဓာအစင်မှာမြုပ်နှံပြီးတော့တစ်ချိန်ကြာအကျိုးပေးမှာပဲတည်သွားတာတော့မှပဲအဲ့ဒီကံကပါသွားမှာခုနောက်ဒါဒီဘဝနေပြီးတော့တည်သွားတဲ့ပုဂ္ဂိုလ်များမှာသူနောက်ပါသွားတာပါရှိတယ်လေဆိုတော့ကံပဲရှိပါတယ်ကုသိုလ်ကံကအကုသိုလ်ကံဒါကြောင့်ဒါကိုယ်ပိုင်ဥစ္စာအစစ်ပါအဲ့တော့မကောင်းတဲ့ကံကြတော့မကောင်းတဲ့အကျိုးပေးမှာပဲမကောင်းတဲ့အကျိုးပေးတဲ့အခါကျတော့ဘယ်ဘုံဘဝရောက်မှာလဲဒုက္ခတိဘုံဘဝဘယ်လေးဘုံရောက်မှာပေါ့ကောင်းတဲ့ကံရှိတဲ့ပုဂ္ဂိုလ်ကြတော့ဒုက္ခတိဘုံဘဝရောက်မှာပဲအဲ့တော့ကိုယ်ကသိရတာပေါ့မကောင်းတာလို့ရှိရင်မကောင်းတဲ့အကျိုးတရားဒီခံစားရတော့မယ်ဆိုတော့သိတဲ့အတွက်ကြောင့်အတတ်နိုင်ဆုံးမရှောင်ကြဘူးလားရှောင်ကြတယ်
era aမြင်မှန်ရှိတဲ့ပုဂ္ဂိုလ်ဒီမှာတာမာဒိဋ္ဌိအမြင်မှန်ရှိတဲ့ပုဂ္ဂိုလ်ကာမတက္ကတာတာမာဒိဋ္ဌိကာဏလင်ကိုယ်ပိုင်ဥစ္စာရှိပါတယ်လို့ဒီလိုအမြင်မှန်ရှိတဲ့ပုဂ္ဂိုလ်ဟာမကောင်းမှုအကုသိုလ်တွေကိုအတ္တနေဆုံးရှောင်နေတယ်အတ္တနေဆုံးရှောင်နေတယ်များရှောင်နေလို့ကုသိုလ်မှလည်းများအတ္တနေဆုံးအားရမြပြုလို့အားထုတ်တယ်ဒီများမဆိုတာနဲ့အဲဒီအခြေခံကြတဲ့ကာမတက္ကတာတမ္မာဒိဋ္ဌိအမြင်မှရှိတဲ့ပုဂ္ဂိုလ်များမှာအန္တပုရုဇဉ်မဟုတ်တော့ပါဘူးတွေ့တယ်မလားအန္တပုရုဇဉ်မဟုတ်တော့ဘူးဒီပညာကန်းတဲ့ပုဂ္ဂိုလ်မဟုတ်တော့အသိဉာဏ်ကရှိတယ်ရှိလာပြီရှိတဲ့အတိုင်းမကောင်းတာကိုရှောင်တယ်ကောင်းတာကိုပြုလို့အားထုတ်တယ်တဲ့အဲ့ဒါကာမတက္ကတာတမ္မာဒိဋ္ဌိအမြင်မှရှိတဲ့ပုဂ္ဂိုလ်ကတမ္မာဒိဋ္ဌိတစ်ပါးပေါ့နော်အဲ့ဒါကအခြေခံပါပဲဒါအခြေခံပါပဲအဲ့ဒီအခြေခံမှမရှိဘူးဆိုလို့ရှိရင်တော့ဒါမြင်တဲ့အတိုင်းပါပဲဒါနလည်းလုံးမှာမဟုတ်သီလလည်းစောင့်တည်မှာမဟုတ်ဘာဝနာတရားတွေပွားများအားထုတ်မှာမဟုတ်ပါဘူးတရေဆိုတော့မကောင်းတာပဲလို့မကောင်းတာပဲပြောမကောင်းတာပဲကြံပါပဲနောက်တချို့များစဉ်းစားရကုသိုလ်ဘာမှမရရှာပါအိယာထားခြင်းကစအိယာဝင်တဲ့အချိန်ထိမရဆိုတော့ဘာကြောင့်လဲအဲ့ဒီအမြင်မှန်မရှိလို့နော်အဲ့ဒီတာမာဒိဋ္ဌိအမြင်မှန်မရှိလို့ကာဏနဲ့ကိုယ်ပိုင်ဥစ္စာရှိပါတယ်ဆိုတော့အဲ့ဒီအမြင်မှန်ကိုမရှိတဲ့မြတ်ကာလပတ်လို့အဲ့ဒီပုဂ္ဂိုလ်ဟာတကယ်အန္တာပုရုဇဉ်ပဲကုသိုလ်အကုသိုလ်ဆိုတော့မသိနိုင်တယ်လို့အကြောင်းအကျိုးအဆိုးကောင်းလည်းမသိနိုင်တယ်လို့အန္တာပုရုဇဉ်တဘာဝအလျောက်မကောင်းတဲ့အကုသိုလ်တရားပဲထက်ခါလုပ်တဲ့အတွက်ကြောင့်အဲ့တော့အမှောင်ဘဝကနေပြီးတော့ဘယ်သွားမလဲအမှောင်စီပဲပြန်သွားမှာပဲဒါကြောင့်မေဃပစ္စည်းဆိုတာလေအဲ့ဒီအမှောင်ဘဝနဲ့အလင်းဘဝရအောင်ဘယ်လိုပို့ဆောင်ပေးလဲဒီမေဃင်၈ပါးတရားနဲ့ပို့ဆောင်ပေးတာထုတ်ဆောင်ပေးတာဆောင်းပို့ပေးတာထင်ရှားပါတယ်နော်ထင်ရှားပါဒီတမ္မာဒိဋ္ဌိတပါးတယ်ပဲမိမိဘဝတိုးတက်အောင်ဒီဘဝကိုနောင်ဘဝပါဘလောက်အတိုင်းသာဒီမြင့်တဲ့မြင့်အောင်လုပ်ပေးနေတယ်လေဆိုတော့ထင်ရှားပါတယ်ဒါတမ္မာဒိဋ္ဌိဒီလောက်နဲ့တော်လောက်ပြီလားဆိုတော့မတော်လောက်သေးပါဘူးအဲ့ဒါဒါနလည်းပြုတယ်သီလလည်းစောင့်တည်တယ်ဓမ္မထဘာဝနာတရားလည်းပွားများအားထုတ်တယ်ကုသိုလ်ရတာတော့မှန်ပါပဲတကယ်လို့မြတ်ဝိပဿနာတရားမှပွားများအားထုတ်မှုမရှိဘူးဆိုလို့ရှိရင်ယုတ်တရားနံတရားတွေရဲ့မမြဲတဲ့သဘောဆင်းရဲတဲ့သဘောအဆိုးမရတဲ့သဘောသိနိုင်မှာမဟုတ်မသိတဲ့အတိုင်းမိမိရဲ့ခန္ဓာကိုယ်ပေါ်မှာဆွဲလန်းမှုဆိုတာရှိမှာပဲနော်ခန္ဓာကိုယ်မှာဆွဲလန်းမှုရှိမယ်ဒီဘဝဆိုတာမြဲတယ်လို့ထင်မှာပဲနော်ဒီဘဝဆိုတာမြဲမယ်ငါစီစဉ်ဥစ္စာဆိုတာတော့မြဲတယ်ငါချစ်တဲ့သူခင်တဲ့သူတွေပုဂ္ဂိုလ်တွေဒီလိုမြဲမှာပဲစသည်ဗျာမြဲလိမ့်မယ်လို့ထင်တဲ့အတွက်ကြောင့်ဒါဘာဖြစ်သွားတယ်လဲတတ္တရဒိဋ္ဌိအမှန်မှမြဲတာရှိရလားမရှိပါဘာမှမြဲတာမရှိပါဘူးနော်အဲဒီချို့ကြတော့ဘာတင်တယ်ဆိုတာပြောစမ်းပါလူဘဝဆိုရင်မတက်ကတူတူလေးလှုပ်ချင်တယ်လှုပ်စမ်းပြောလိုက်စမ်းပါရှိတဲ့စီစဉ်ကိုခံစားလိုက်စမ်းပါတည်ပြတ်တာပါပဲစသည်ဖြင့်ပေါ့လေအဲ့ဒီအယူပဲရောက်သွားတဲ့ခါကျတော့ဘာခေါ်မလဲဥစ္စေတာဒိဋ္ဌိအဲ့ဒါဝိပဿနာတရားပွားများအားထုတ်မှုမှမရှိဘူးဆိုလို့ရှိရင်ယုတ်တရားနံတရားရဲ့သဘောတဘာဝအမှန်ကိုမသိနိုင်တဲ့အတွက်ကြောင့်သူလည်းအန္တရာယ်မနှများပါဘူးဒါနဲ့မကပါဘူးမိခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ငါကဒါလုံနေတာလုံတာငါပဲလာပြန်ပြီခန္ဓာငါပြုတ်နာတရားကိုငါတို့ထင်ပါပဲငါခံစားတာငါဘယ်လိုခံစားရလဲစိတ်ထဲမှာ
ကောင်းတာကိုမကောင်းတာကိုခန္ဓာ၅ပါးကိုပါဆွဲတာလေငါလို့ဆွဲတယ်ငါပြုလုပ်တာငါခံစားရတာငါအစိုးရတာငါလုပ်ချင်တယ်လုပ်လို့ရတယ်ငါဖြစ်ချင်တဲ့အတိုင်းအကုန်ဖြစ်တယ်တချို့ကပြောကြတာမလားငါအာနာရှိတယ်ငါတော့ပိုက်ဆံရှိတယ်ငါမှာအပေါင်းအသင်းတွေရှိတယ်ငါလုပ်ချင်တယ်လုပ်လို့ရတယ်အဲ့တော့ခန္ဓာ၅ပါးပေါ်မှာငါလို့ဆွဲလန်းပြီးတော့နေတဲ့ပုဂ္ဂိုလ်များမှာအဲဆွဲလန်းမှုအကြောင်းပြုပြီးတော့ဘာဖြစ်လာမလဲအနေကနေဆုံးလားစိတ်ဆင်းရဲမှုဆိုတော့ဖြစ်လာမှာပဲနော်ငါရှိတော့လဲသူရှိတော့မှာပဲနော်ငါရှိတော့သူရှိမှာပဲဒါငါဥစ္စာဒါသူဥစ္စာအဲ့ဒါခွဲခြားမှုကရှိလာပြီခွဲခြားရှိလာတဲ့အခါကျတော့စဉ်းစားရမနာလိုမှုတွေဝန်တိုမှုတွေလိုက်လာတာပါပဲဟောဒါငါဟာဒါပုဂ္ဂိုလ်ပဲဒါတတဝပဲဒါကသူပဲငါပဲမိန်းမပဲယောက်ျားစသည်ဖြင့်ပေါ့လေအဲလိုအမြင်ရှိတဲ့အတွက်ကြောင့်စိတ်ဆင်းရဲမှုတွေကတပုံတစ်ကောင်ကြီးလိုက်လာမှာပဲဘာကြောင့်လို့မိမိရဲ့ခန္ဓာငါးပါးယုတ်နံတရားပေါ်မှာငါလို့ဆွဲတဲ့အတွက်ကြောင့်ဆွဲလန်းတဲ့အတွက်ကြောင့်ဒုက္ခတွေတပုံတစ်ကောင်ကြီးလိုက်လာမှာဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကလေဒီဝိပဿနာတရားပွားများအထုတ်ပေးရမယ်။ဒါဝိပဿနာတမ္မာဒိဋ္ဌိတာပြောတာပါပဲ။ဝိပဿနာတရားပွားများအထုတ်တဲ့ခါကျတော့ဒါယုတ်တရားပဲသဘောပဲရှိပါတယ်။ဒါနန္တရားဒါသဘောပဲရှိပါတယ်။ယုတ်တရားဆိုတာလည်းဖောက်ပြန်တဲ့သဘောပဲရှိပါအမြဲတမ်းဖောက်ပြန်နေတာပဲ။နာတရားဆိုတာလည်းကြည့်တတ်တဲ့သဘောသူလည်းဖောက်ပြန်တာပါပဲ။နာဖြစ်ပြီးတော့ပြတဲ့သဘောပဲရှိပါတယ်။အဲ့တော့တစ်စက္ကန့်လောက်မှငြိမ်ငြိမ်မနေနိုင်တဲ့ဒီယုတ်တရားနန္တရားကိုမြင်ရတဲ့အတွက်ကြောင့်ဒါကြောက်စရာကြီးပါနော်မလို့ခြင်းစရာပါပဲအဲ့တော့ဒုက္ခအနေနဲ့မြင်ရတာပေါ့အဲ့တော့အကောင်းထဲတဏ္ဍာရှိသလားဆိုတော့ဥပဒနာတရားပွားများအထုတဲ့အခါမှာအကောင်းကတုံးနဲ့ဘာမှရှာမရပါဘူးသဘောပဲရှိပါလားသဘောပဲရှိမိမိစာမင်းကိုပဲကြည့်ပါလား32ခုဓာတ်ကိုခွဲခြားလိုက်လို့ရှိရင်စာမင်းတစ်ခုပဲထားလိုက်ပါတော့စာမင်းစအကောင့်ထဲတန်တန်ဆိုလို့မရှိပါဘူးသူရက်တက်၄ပါးပဲအဓိကဖွဲ့စည်းထားတာသဘောပဲရှိပါတယ်နောက်အကုန်လုံးသဘောပဲရှိပါတယ်အဲ့တော့တစ်ခုမှအဆိုးရတာမရှိပါဘူးအဲ့ဒါတို့ဝိပဿနာတရားပွားများအားထုတ်လို့ယုတ်တရားနံတရားတွေမမြဲတဲ့သဘောဒါမမြဲတဲ့သဘောဆိုတာသူကဖြစ်လိုက်ပြက်လိုက်ပေါ်လာလိုက်ပျောက်သွားလိုက်ဆိုတာတော့မမြဲတဲ့သဘောဒါအိဋ္ဌသဘောသိရတာပေါ့နောက်ကောင်းတဲ့တရားပဲမကောင်းတဲ့တရားပဲဖြစ်ဖြစ်ကောင်းတဲ့ဝေဒနာခံစားမကောင်းတဲ့ဝေဒနာခံစားမှုပဲဖြစ်ဖြစ်ဒီမြဲနေတဲ့ဝေဒနာခံစားမှုဆိုတော့မရှိပါဘူးစဉ်းစားကြည့်ပါတရားဘာဝနာပွားများအထုတ်တဲ့အခါမှာထိုင်တဲ့အခါမှာဥသိတာပါတယ်မကောင်းတဲ့ဝေဒနာဒုက္ခဝေဒနာကလည်းအစကတော့မထင်ရှားဘူးနောက်ကထင်ရှားလာတယ်ဆိုတာကမထင်ရှားရတဲ့ထင်ရှားမှုဖြစ်လာတာပေါ့ထင်ရှားရနေပြီးတော့နည်းနည်းကနေပြီးတော့အလယ်လားဖောက်ပြန်လာလေနည်းနည်းကြီးလာတာအလယ်လားကနေပြီးတော့ကပြင်းပြင်းထန်ထန်ကြီးမားမားဖြစ်လာတာအဲ့ဒါလည်းဖောက်ပြန်တဲ့သဘောပါဝေဒနာရဲ့ဖောက်ပြန်တဲ့သဘောတော့မရှိရကနေပြီးတော့ရှိရဖြစ်ပေါ်လာတယ်တီကနေပြီးတော့အလဲလဲကနေပြီးတော့ကြီးသူလည်းအမြဲတမ်းဖောက်ပြန်ပျက်စီးပဲနေတယ်ဆိုတာကိုသိရပါတယ်ဒါဒုက္ခတရားပေါ့နာဒုက္ခတရားတွေအကောင်းတဲ့ဝေဒနာလည်းထုံနေတော့ကောင်းပါပဲနော်ကောင်းတဲ့ဝေဒနာလည်းထုံနေတော့ကောင်းထိုင်နေချမ်းသာလိုက်တာချမ်းသာလိုက်တာချမ်းသာတယ်ဆိုတဲ့နေရာမှာအစနည်းနည်းလေးချမ်းသာတာပေါ့နောက်ပိုင်းကျပို့ပြီးတော့ထိုင်ရတာပို့ပြီးတော့အစဉ်ပြေးတယ်နော်အစပရမတဲ့ပို့ပြီးတော့ချမ်းသာလာတယ်အဲ့ဒါတော့ဖောက်ပြန်တဲ့သဘောပါပဲနော်နည်းနည်းချမ်းသာမှုကနေပြီးတော့အလဲလာတက်လာတာပေါ့နော်အလဲလာကလည်းထိုင်ရအရန်ကောင်းတာပဲတဏှာကြီးထိုင်ရတာ
သိပြီးတော့ကောင်းတာပဲအဲ့တော့ဝေဒနာထိုင်နိုင်ခြင်းကောင်းတော့မဟုတ်ပါဘူးသူလည်းအစစ်စစ်ပြောင်းနေတဲ့သဘောအဲ့ဒါကိုမြင်ရမှာနော်ဒုက္ခဝေဒနာလည်းမဟုတ်ပါဘူးဒုက္ခဝေဒနာဒါလည်းဒုက္ခလို့ဒီဆင်းရဲဝေဒနာဒုက္ခလို့ဆိုရတာမဟုတ်ချမ်းသာတဲ့ဒုက္ခဝေဒနာကလည်းပဲသူလည်းဒုက္ခပါပဲဘာကြောင့်လဲဆိုတော့ဖောက်ပြန်လို့သူမှတစ်စက္ကန့်သူမမြဲပါဘူးနော်ရည်စည်းတယ်လို့ပဲလေနော်အဟောင်းကပြတ်သွားအတိတ်ကအစာထိုးဒီလိုပဲဝေဒနာကောင်းတဲ့ဒုက္ခဝေဒနာကလည်းအဟောင်းနေပျောက်ပြပြီးတော့အတိတ်ကအစာထိုးနေလို့စက္ကဖြစ်နေလို့အဲ့တော့တမာတိရှိနဲ့ဝိပဿနာဉာဏ်နဲ့ကြည့်တဲ့အခါကျတော့ကောင်းတဲ့ဒုက္ခဝေဒနာတော့မှပဲဖောက်ပြန်တဲ့သဘောရှိတဲ့အတွက်ကြောင့်သူလည်းဒုက္ခပါပဲဒါဒုက္ခသဘောတွေမှာဒုက္ခသဘောတွေသိရတာပေါ့ချမ်းသာတဲ့ဒုက္ခကိုသာရှိဖြစ်နေအောင်ဖြစ်กันလို့ရပါမလားမရပါဘူးနော်ဖြစ်กันလို့မရပါဘူးဖြစ်တဲ့တရားကိုပြတ်အောင်လဲကိုမလုပ်နိုင်ပါဘူးပြတ်တဲ့တရားကိုလည်းပြန်ဖြစ်အောင်လဲကိုဘာမှမတတ်နိုင်ဘူးနော်သူ့သဘောနဲ့သူပဲသူကတော့ဖြစ်လိုက်ပြတ်လိုက်ပါပဲကောင်းတာကောမကောင်းတာကောဖြစ်ပြီးတော့ပြတ်တာကြီးပါပဲပြတ်ပြီးတော့တစ်ခါအတိပြန်ဖြစ်တာပဲအဲ့တော့ကိုကဘာမှဝန်ဆက်စရာအကြောင်းမရှိပါဘူးဒါအဆိုးမရဘူးပေါ့ဒီအဲ့တော့တရားအထုတ်တဲ့ခါကျအဲ့ဒါလည်းသိရတာပေါ့အော်ယုံနာရဲ့သဘောတဘာဝဒီစင်ရတဲ့သဘောဟောရမောမမြဲတဲ့သဘောစင်ရတဲ့သဘောအဆိုးမရတဲ့သဘောအကောင်းတဲ့ပုံသဏ္ဍာန်ဆိုတော့မရှိဘူးဆိုတဲ့သဘောတွေကိုသိရတာပေါ့အဲ့ဒီသဘောသိရတဲ့ဆိုတာအဲ့ဒီအမြင်ဘာခေါ်မလဲဆိုတော့ဒါအမြင်မှန်တစ်ခုပါပဲစောစောပဲပြောတဲ့အမြင်မှန်နဲ့ပို့ပြီးတော့မရင်ဘူးလားယဉ်လာတယ်နော်စောစောကရဓမ္မကမ္မရကရသမဒိဋ္ဌိဆိုတာမိမိပြုခဲ့တဲ့ကောင်းကံမကောင်းကံကဒါမိမိရဲ့ကိုယ်ပိုင်ဥစ္စာဖြစ်ပါတယ်လို့ဒါတည်တဲ့အစဉ်ကဒါအခြေခံအစဉ်ပေါ့အဲ့ဒီအစဉ်ကနေပြီးတော့ဘာလို့ရမလဲဆိုတော့ဝိပဿနာသမာဓိအစဉ်ရောက်အောင်ဝိပဿနာတရားဆိုတာပွားများအားထုတ်ပေးရပါတယ်ပွားများအားထုတ်မှသာလင်ဒီယုတ်တရားနံတရားပေါ်မှာဆွဲလန်းမှုဆိုတာရောသွားမှာမရှိတော့ပါဘူးဆွဲလန်းမှုမရှိတဲ့အတွက်ကြောင့်စိတ်ဆင်းရဲမှုကိုရှိတာမှပဲနေတာပေါ့နော်နေတာပေါ့လုံးဝဆွဲလန်းမှုမရှိတာလုံးဝစိတ်ဆင်းရဲမှုမရှိဘူးပေါ့အဲ့တော့လုံးဝမတတ်နိုင်တော့မှပဲထိုက်တန်တော့ဒီတွေ့တာမှုဆွဲလန်းမှုယုံနာဓမ္မသင်္ခါရတရားပေါ်မှာတွေ့တာမှုဆွဲလန်းမှုဒီနှစ်သက်မှုဒီရော့နေသွားမယ်ဆိုလို့ရှိရင်ဒုက္ခလည်းရော့နေသွားနိုင်ပါလေဒါကြောင့်ဝိပဿနာတရားဆိုတာဒါပွားများအထုတ်ပေးရပါလေနော်အဲ့ဒါကဝိပဿနာတမ္မာဒိဋ္ဌိရိုးရိုးတရားနာယုံနဲ့စာဖတ်ယုံနဲ့စင်ရင်တွေးခေါ်ယုံနဲ့မရတော့ပါဘူးလဲတွေးအာထုတ်မှသာလင်ကျင့်ကြံအာထုတ်မှသာလင်တဲ့အဲ့တော့ယုံနာဓမ္မသင်္ခါရတရားတွေမမြဲတဲ့သဘောဆင်းရဲတဲ့သဘောအဆိုးမရတဲ့သဘောကိုကြာကြာနာနာကောင်းကောင်းမွန်မွန်သိနေမှာဖြစ်ပါတယ်အဲ့ဒီအမြင်မှန်ကအလယ်လတ်ရောက်သွားပြီနော်အမြင်မှန်အလယ်လတ်အစင်တန်ရောက်သွားပြီအဲ့ဒီကတစ်ဆင့်ဘာတတိဘူးလူတွေလေဆိုတော့သစ္စာလေးပါးတရားကိုသိဖို့လိုအပ်ပါတယ်ဒါတစ်ဆင့်တဲ့ရတော့မှာပေါ့နော်တကယ်လို့များသမထတရားပွားများအထုတ်တဲ့ပုဂ္ဂိုလ်များကြတော့ဒါဇာနာသမာဓိဋ္ဌိပေါ့ဒီနော်ဇန်စရတိတဲ့မဆိုင်၅ပါးရှိတယ်မလားနော်ဝိတ္တဝိဇာရပိတိဒုက္ခဧကကတာပေါ့မိမိရဲ့ကမ္မဋ္ဌာန်းအာယုံပေါ်မှာစိတ်တွေအဲ့မှာတင်ထားပြီးတော့အဲ့မှာထက်ခါတလဲလဲစင်ញင်သုံးတတ်နေတာဝိဇာရပေါ့တင်
ပေးတာကဝိတက်ပေါ့နော်သုံးသက်ဆင်ញင်ပေးတာကဝိစာရပေါ့အဲ့ဒါမှပြီးတရားတွေဖြစ်ပြီးတော့စိတ်တွေမှာကြည်နူးမှုတွေဖြစ်လာတယ်ဒုက္ခစိတ်ချမ်းသာမှုတွေဖြစ်လာတယ်စိတ်ကဧကကတာစတိငြိမ်ပြီးတော့နေတာအဲ့တော့အစစ်ရောက်သွားတဲ့ခါကျတော့လောဘလည်းမဖြစ်တော့မတော်တာလည်းမဖြစ်မောဟလည်းမဖြစ်အကုန်လုံးညာနိဝရဏတရားတွေဣဒတရားတွေတည်ငါတခဏတော့ချုပ်နေပါပဲနော်ဒါလည်းသာနာတမာတိတိပဲအမြင်မှန်ပါပဲအမြင်မှန်တစ်ခုပါပဲဒါဝိပဿနာကတော့ခုနပြောသလိုပေါ့ယုံနာနမသင်္ကရတရားမမြဲတဲ့ဘောဆင်းရဲတဲ့ဘောအဆိုးမရတဲ့ဘောလက္ခဏာသုံးပါးကိုမြင်တဲ့အခါကျတော့ဒီခန္ဓာကိုယ်ပေါ်မှာဆွဲလန်းမှုဆိုတာပြောနေသွားနိုင်တယ်အဲဒီကနေဆက်လက်ပြီးတော့ပွားများအားထုတ်သွားမယ်ဆိုလို့ရှိရင်ဒီယုံနာတရားတွေဟာဖြစ်လာလိုက်ပျောက်သွားလိုက်ပေါ်လာလိုက်ပျောက်သွားလိုက်ဒါပဲမြင်နေရတယ်ဆိုတာစဉ်းစားကြည့်အဲ့ဒါပါလေဒုက္ခသစ္စာနာဒုက္ခသစ္စာတရားတွေအဲ့ဒုက္ခသစ္စာတရားကိုသိအောင်ဘာလုပ်ရမလဲဒီမဂ္ဂင်၈ပါးကိုပဲမဂ္ဂင်၈ပါးနဲ့အလုပ်လုပ်ရမှာပဲဒါမဂ္ဂင်၈ပါးနဲ့အလုပ်လုပ်ရမယ်အဲ့တော့သီလတရားဆိုတာများသောတည်တဲ့အတိုင်းပါပဲတရားဘာဝနာပွားများအားထုတ်ကြတဲ့ပုဂ္ဂိုလ်များမှာသီလမစောင့်တည်ကြဘူးလားစောင့်တည်ကြတယ်သီလစောင့်တည်ရတွေ့ကြောင့်မဟုတ်တာမလုပ်ဘူးမဟုတ်တာမပြောဘူးတဲ့ဝင်ကြောင့်နဲ့ပတ်သက်ပြီးတော့လေဒီတမ္မာအာဇီဝဖြစ်နေတဲ့ကြောင့်တမ္မာဝါစာတမ္မာကမ္မတမ္မာအာဇီဝဒီသုံးပါးသီလမဲ့ခင်ကပြည့်စုံနေဘူးလားပြည့်စုံနေတယ်နော်မိမဲ့ကြိုးစားပန်းစားနဲ့ရှုမှတ်တာဖြစ်တဲ့အတွက်ကြောင့်လုံလအားထုတ်ဖို့ဟာအရတမဝါယမပါပဲနော်ပြီးတော့ပေါ်လာတဲ့အာယုန်တွေကိုသိအောင်တတိထားပြီးတော့ရှုမှတ်နေတာတမ္မာတတိလည်းရှိနေတယ်တမ္မာဒီအဲ့ဒီအာယုန်ပေါ်မှာစိတ်ကစူးစိုက်ပြီးတော့ကတ်သွားနိုင်တယ်ဆိုတာတမ္မာတိပေါ့အဲ့တော့ဒီလုံလဝိရိယလည်းရှိတယ်တတိလည်းရှိတယ်တမာတိလည်းရှိတယ်ရှိတဲ့အတွက်ကြောင့်အဲ့ဒီပေါ်မှာတမ္မာသင်္ကပ္ပတဲ့စိတ်ကပဲမှမရောက်တော့ပဲအာယုံပေါ်မှာပဲစိတ်ကရောက်ပြီးတော့ထပ်ကားတလဲလဲရှုမှတ်စင်ញင်သုံးတဲ့ကြောင့်ဒါတမ္မာသင်္ကပ္ပပေါ့တမ္မာသင်္ကပ္ပကထပ်ကားတလဲလဲပေါ်လာရမြဒီပိစုပ္ပန်မှာပေါ်လာရမြဒီအာယုန်ဒီကိုလိုက်ပြီးတော့ရှုမှတ်တယ်သုံးတတ်တယ်စင်ញင်တယ်ခါကြတော့တာမာတိအမြင်မှရလာတာဘယ်လိုအမြင်မှရလာမလဲဆိုတော့ခုနပေါ်လာလိုက်ပျောက်သွားလိုက်ဖြစ်လာလိုက်ပြတ်သွားလိုက်ဒါပဲမြင်ပါပဲနော်တီလာလည်းပြည့်စုံတယ်တမာတိကလည်းပြည့်စုံနေတယ်ဆိုတော့ခုနဝိတ္တအကူကြီးကလည်းရှိနေတယ်ဆိုတော့အမြင်မှရှင်ရင်လေးလေးနဲ့ကိုမြင်ရတာပေါ့တရားဘုရားရှင်ကိုတော့မြတ်ကလေဒီဒုက္ခသစ္စာကိုပိုင်းခြားပြီးသိရမယ်ဒါယုံနာတရားဆိုတာဒုက္ခသစ္စာတရားပါပဲနော်ဒီယုံနာတရားဟာခန္ဓာ၅ပါးဒါဒုက္ခသစ္စာတရားပါသူရဲ့ဒုက္ခသစ္စာလို့ပိုင်းခြားသိရဘယ်လိုပိုင်းခြားသိရမလဲဆိုတော့သူ့မှာပေါ်လာလဲပျောက်သွားလဲဖြစ်လာလဲပြက်လာတဲ့ဒီဖြစ်ပြတဲ့သဘောမျှတာရှိပါတယ်လို့ကိုသိရမှာပေါ့ပိုင်းခြားသိရမယ်ဖြစ်လဲပြက်လဲပဲမမြဲတဲ့သဘောရှိတယ်ဆင်းရဲတဲ့သဘောရှိတယ်အဆိုးမရတဲ့သဘောရှိတယ်ကောင်းတဲ့ပုံတန်တန်အနှစ်သာရဆိုတာဘာမှမရှိဘူးလို့အဲ့ဒါပိုင်းခြားသိရမယ်ဒါဒုက္ခသစ္စာကိုပိုင်းခြားသိရမယ်ဒုက္ခသစ္စာပါလို့ဆင်းရဲတဲ့တရားပါလို့ဒီလိုမှန်မှန်ကန်ကန်သိရတဲ့အခါကျတော့အဲ့ဒီပေါ်မှာဒီအာယုန်နဲ့ပတ်သက်ပြီးတော့ဆွဲလန်းမှုဆိုတာလုံးဝမရှိတော့ပါဘူးနော်ဆွဲလန်းမှုလည်းမရှိတော့ဘူးအဲ့ဒီအာယုန်နဲ့ပတ်သက်ပြီးတော့ဘယ်လိုအာယုန်ပဲပေါ်လောဘတွေမကားဘူးဒေါသတရားလည်းဖြစ်မှာမဟုတ်
နော်ဒေါသတရားလည်းဖြစ်မှာမောဟတရားကိုသိနေတော့မောဟတရားလည်းဖြစ်မှာမဟုတ်အဲ့တော့လောဘဒေါသမောဟတရားဆိုတာဒါပယ်နေတာပေါ့ဒီလောဘဒေါသမောဟတရားဆိုတာဒုက္ခဖြစ်အကြောင်းတရားတွေမဟုတ်လားနော်ဒါကြောင့်ဒုက္ခဖြစ်အကြောင်းတရားဖြစ်တဲ့ဒီလောဘတရားတွေဒါသမုဒယသစ္စာပေါ့ဒါကိုလည်းဘုရားရှင်ကပယ်ရမယ်တရားလို့ဟောတာလားဒါပယ်ရမယ်တရားဒီဒုက္ခသစ္စာကိုပယ်လို့ရပါမလားမရပါဘူးဒါတော့မှတ်ထားတယ်ဒုက္ခပယ်လို့မရဘူးဒုက္ခဖြစ်ရဲ့အကြောင်းတရားကိုပယ်ရမှာဒီရုပ်တရားတော့ပယ်လို့ပဲဖြစ်မလဲဒီနာတရားကိုပယ်လို့မရဘယ်လိုမှပယ်လို့မရဘူးဒုက္ခသစ္စာတရားပိုင်းခြားသိရမယ်တရားပယ်ရမယ်တရားမဟုတ်ပယ်ရမယ်တရားကဒုက္ခကိုဖြစ်စေတတ်တဲ့အကြောင်းတရားဒီလောဘကိုပယ်ရမယ်ဒေါသကိုပယ်ရမယ်မောဟကိုပယ်ရမယ်အဲ့တော့ဥပဒနာတရားပွားများအထုတဲ့အခါကျတော့ဒုက္ခသစ္စာကိုပိုင်းခြားခြားသိရသလိုခုနလောဘဒေါသမောဟတရားကိုလည်းဒါပယ်နေပေါ့အဲ့လိုလောဘဒေါသမောဟတရားတွေပယ်နေတဲ့အခါကျတော့အကြောင်းရင်းဖြစ်တဲ့တရားကိုပယ်နေတဲ့အတွက်ကြောင့်သူ့ရဲ့အကျိုးတရားဖြစ်ဒုက္ခဖြစ်ပါအောင်မလားဘယ်ဖြစ်တော့မလဲဒါဒုက္ခမဖြစ်တော့ဘူးပေါ့ဒုက္ခမဖြစ်ဆိုတော့ဘာဖြစ်မလဲဒုက္ခပေါ့ချမ်းသာဒီဒုက္ခဆင်းရဲမှုမရှိဘူးဆိုတော့ချမ်းသာမှုပဲရှိမှာပေါ့အဲ့ဒါနိရောဓလို့ခေါ်တာချုပ်တယ်ဆိုတာနိရောဓဆိုတာချုပ်ငြိမ်းတာငြိမ်းအေးတာနိရောဓဘာချုပ်တယ်လဲဆိုတော့လောဘချုပ်ဒေါသချုပ်မောဟချုပ်ပေါ့နော်လောဘဒေါသမောဟဆိုတဲ့အကြောင်းတရားချုပ်တဲ့အတွက်ကြောင့်ဒုက္ခလည်းချုပ်ပေါ့အဲချုပ်ငြိမ်းတာကိုနိရောဓလို့ခေါ်ပါတယ်အဲ့ဒီချိန်တော့တစ်စက္ကန့်လောက်ကိုကပယ်နိုင်လို့ရှိရင်ဒုက္ခလည်းတစ်စက္ကန့်ချုပ်မှာပဲခုတမိနစ်လောက်ဒီဒုက္ခဖြစ်ရအကြောင်းတရားတွေကိုပယ်နေလို့ရင်တမိနစ်လောက်တချမ်းသာမှုရမှာပဲအဲတဏှာလောက်ပယ်နေတဏှာလောက်ချမ်းသာမှုရှိမှာပဲနာကိုပယ်နေတဲ့အလျောက်ပေါ့တကယ်လို့များဒီအမြင့်ပါမကြံပယ်တတ်နိုင်မယ်ဆိုလို့ရှိရင်ဒုက္ခလည်းလုံးဝအုတ်တုံချုပ်ငြိမ်းသွားနေတာပေါ့နောက်ဒါကြောင့်တစ်စင်မကသစ္စာဆိုတဲ့အတိုင်းပါပဲတစ်စင်ပေါ့တရင်ကတခဏကနေပြီးတော့အချိန်တော်ကြာပယ်နေအောင်ကိုလိုရမယ်အချိန်တော်ကြာပယ်နေတဲ့အဆင့်ကနေပြီးတော့လုံးဝအုတ်တုံအကုန်လုံးပယ်နိုင်တဲ့အဆင့်ရောက်အောင်ဒီမကဆိုတဲ့သစ္စာတရားကိုဒါပွားများမယ်ဒါကြောင့်နိရောဓသစ္စာတရားဆိုတာကမျက်မှောက်ပြုရမယ်တရားမျက်မှောက်ပြုရဆိုတာဘာပြောလဲကိုယ်မျက်စိအောက်မှာတခါလေဒီမြင်ရတယ်လို့ပေါ့နော်မြင်ရတယ်လို့ပေါ့ကိုယ်ပွားများအထောက်အောင်မယ်နိရောဓသစ္စာဆိုတာခုနပြောသလိုဒီဝိပဿနာဉာဏ်နဲ့ဆိုရင်တော့ဒါမှန်းကြည့်တဲ့ဒါသိနိုင်တယ်ပေါ့နော်။မျက်စိနဲ့မြင်ရတယ်လို့ပါပဲ။ဒါမျက်မှောက်ပြုရတာပေါ့။တကယ်လို့များဝိပဿနာဉာဏ်နဲ့ရင့်တာပြီးတော့တမဲတပူရသွားတဲ့ပုဂ္ဂိုလ်ကြတော့မဲ့ဉာဏ်ဖူဉာဏ်နဲ့ဒီနိရောဓသစ္စာကိုဒါယာနုံပြည့်မြင်နိုင်ပါလေ။ဒါမျက်မှောက်ပြုတယ်ဆိုတော့မဲ့ဉာဏ်ဖူဉာဏ်နဲ့ဒါတွေ့မြင်တာပေါ့။နိဗ္ဗာန်ဆိုတာဒါပါပဲ။နောက်ဒုက္ခချုပ်ရနိဗ္ဗာန်ဆိုတာဒါပါပဲ။အဲ့တော့နိရောဓသစ္စာဆိုတာဒါမျက်မှောက်ပြုရမယ်တရားမျက်မှောက်ပြုနိုင်ဖို့အတွက်ကဘာလို့ရမလဲမေဃသစ္စာကိုဘာလို့ရမလဲပွားများရမယ်တဲ့နာပွားများရမယ်တရားပွားများရမယ်ဆိုတဲ့အတိုင်းပါပဲအကျဉ်းနဲ့တဲ့လုပ်လို့ရပါမလားမရထက်ခါတယ်လေသူ့နာမည်ကပွားများပေးရမယ်တဲ့ချိန်မှများစွာပွားများပေးရမယ်မေဃသစ္စာကိုလေဒီခုနတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပစသည်ဖြင့်ပေါ့လေအဲ့တော့ချိန်မှများစွာဒါပွားများအထောက်ပေးရမယ်
ဒီကဘာလဲဆိုတော့ဒီမှာဒုက္ခသစ္စာကိုမြင်နိုင်အောင်ဒီမက္ခသစ္စာတရားကိုကျင့်ပါများစွာပွားများပေးရမယ်။ပွားများပေးလိုက်လို့ရှိရင်ဒုက္ခကိုကောင်းကောင်းသိမြင်တဲ့အခါကျတော့သမုဒယသစ္စာကိုပယ်နိုင်မယ်။သမုဒယသစ္စာကိုပယ်နိုင်တဲ့အတွက်ကြောင့်နိရောဓသစ္စာကိုမျက်မှောက်ပြုနိုင်မယ်။နိရောဓသစ္စာမျက်မှောက်ပြုနိုင်ဖို့အတွက်ကဘာကိုပယ်ရမလဲ။သမုဒယသစ္စာကိုပယ်ရမယ်။သမုဒယသစ္စာပယ်နိုင်ဖို့အတွက်ကဘာကိုသိရမလဲ။ဒုက္ခသစ္စာကိုသိရမယ်။ဒုက္ခသစ္စာသိဖို့အတွက်ဘာကိုပွားများရမလဲ။မေဃသစ္စာကိုပွားများရမယ်။ပြန်ပြန်လှန်လှန်အကြောင်းကျိုးတွေလို့ရှိတယ်မလားနော်။ဒီပြန်ပြန်လှန်လှန်အဲ့တော့ဒီလိုပဲဒီမဂ္ဂင်၈ပါးကျင့်တရားရှိတဲ့နေရာမှာတမ္မာဒိဋ္ဌိတဲ့ဉာဏ်မြင်ရဖို့အတွက်ကဥဇာပရမကဘာရှိရမလဲဆိုတော့ကာမတက္ကရာတမ္မာဒိဋ္ဌိတဲ့ဒါလူတိုင်းရှိတယ်နော်မိမိပြုခဲ့တဲ့ကုသိုလ်ကအကုသိုလ်ကံကဒါလည်းမိမိရဲ့ကိုယ်ပိုင်ဥစ္စာဖြစ်တယ်မကောင်းတဲ့ကံကတော့ဘယ်လိုမှမလိုချင်မရချင်ပါဘူးဒါကြောင့်ရှောင်ပေးရမှာပေါ့နောက်ကောင်းတဲ့ကုသိုလ်ကနေများတဲ့များအောင်ဒါပြုလို့အားထုတ်ပေးရမယ်အဲဒီကနေ့တစ်ဆက်နောက်ဝိပဿနာတရားပွားများအားထုတ်လို့ယုံနာနမသင်္ခါရတရားတွေရဲ့မမြဲတဲ့သဘောဆင်းရဲတဲ့သဘောအဆိုးမြတ်တဲ့သဘောသိအောင်ဒါပွားများအားထုတ်ပေးရမယ်သိတဲ့အခါကျတော့ခုနမိမိခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ငါလို့မဆွဲတော့ပါဘူးမြဲလို့လည်းမထင်တော့ပါဘူးပြတ်တယ်လို့လည်းမထင်တော့ပါဘူးစဉ်းစားကြည့်အဖြစ်ကိုမြင်တဲ့တော့သူကပြတ်သွားတဲ့အခါသူကဆက်ဖြစ်နေတယ်ဆိုတော့အဖြစ်ကိုမြင်တဲ့အတွက်ကြောင့်ဥစ္စေတာဒိဋ္ဌိဆိုတာပယ်တာပါပဲနော်တင်ပြတ်တယ်ဆိုတော့မယုံတော့ဘူးလေမရှိတော့အဒီအမြင်မှုမရှိတော့ဖြစ်တာကိုမြင်တဲ့ဖြစ်ဥစ္စေတာဒိဋ္ဌိဆိုတဲ့အမြင်မျိုးပယ်နိုင်ပါတယ်အဲ့တော့ဖြစ်လာတဲ့တရားမှလည်းများသူကမြဲနေတာမဟုတ်သူလည်းပြတ်တာပါပဲအပြည့်ကိုမြင်တဲ့အတွက်ကြောင့်ခုနတတ္တရာဒိဋ္ဌိခိုင်မြဲတယ်ဆိုတာကလူရဲ့အယူဆရှိပါအောင်မလားမရှိတော့ပါဘူးအဲ့တော့တတ္တရာဒိဋ္ဌိလည်းမရှိဥစ္စေတာဒိဋ္ဌိလည်းမရှိဘူးပေါ့အဲ့တော့ခန္ဓာ၅ပါးသာရှိတယ်ယုံနာတရားမျှတာရှိပါတယ်ဆိုတော့ယုံနာနှစ်ပါးခန္ဓာ၅ပါးဒါရှိပါတယ်လို့တရားဘာဝနာပွားများအားထုတ်ရင်သိသွားတဲ့အခါကျတော့ဒါပုဂ္ဂိုလ်တ attva ဆိုတာမရှိပါဘူးငါဆိုတာမရှိပါလားသမုဒိတ္တစာအနေနဲ့ဒါအပြောတာရှိတာတကယ်လဲတွေ့မှာငါဆိုတာမရှိပါဘူးသူဆိုတာမရှိပါဘူးဒါယုံနာဓမ္မသင်္ကနာတရားမျှတာရှိပါလေနောက်ပြုလုပ်သူလည်းမရှိပါဘူးနောက်အစိုးရသူလည်းမရှိပါဘူးခံစားသူလည်းမရှိပါဘူးယုတ်တဲ့နာမရှိပါတယ်ခန္ဓာ၅ပါးမျှတာရှိပါတယ်တိတဲ့ခါကျတော့ခန္ဓာ၅ပါးပေါ်မှာဒီမှာအမြင်မှားတယ်မရှိတော့ဘူးပေါ့နော်တက္ကရာဒိဋ္ဌိဆိုတာလည်းမရှိတော့ပါဘူးဒါကြောင့်ဝိပဿနာတရားကိုပွားများအားထုတ်ပေးရမယ်အားထုတ်တဲ့ခါကျတော့ခုနပြောသူ့ရဲ့လက္ခဏာ၃ပါးသိတဲ့အတွက်ကြောင့်ဘယ်လိုအာယုံပဲကြုံရတွေ့ရပေါ့မိမိရဲ့နေ့စဉ်ဘဝမှာစိတ်ဆင်းရဲမှုဆိုတာဖြစ်တော့မှာမဟုတ်ယုံနာတရားမျှတာရှိပါတယ်ဒါဖြစ်ပြီးတော့ပြတ်တာကြီးပါမြခိုင်မြဲတာဘာမှမရှိပါဘူးအစိုးရတဲ့တရားဆိုတာဘာမှမရှိတာကြီးကိုကအစိုးရကျင်လို့ဒါဒုက္ခဖြစ်နေကြတာနောက်ကိုအလုံးတိုင်းမဖြစ်လာတဲ့ခါကျတော့စိတ်ဆင်းရဲလိုက်တာသူ့သဘောကအစိုးမြအနတ္တသဘောပါအနတ္တသဘောပါပဲလို့သိလို့ရှိရင်စိတ်ဆင်းရဲမှုဆိုတာဖြစ်ပါအောင်မလားဖြစ်တော့ပါဘူးတခုကပြတ်သွားတယ်ပျောက်သွားတယ်ဆိုတော့ကိုယ်စိတ်ဆင်းရဲနေတာသူ့သဘောကဒီသဘောသူကနေစာသဘောပဲရှိတာပဲဒါသူ့သဘောကမြဲမှမြဲတာကြီးအဲ့လိုမမြဲတဲ့သဘောဆင်းရဲတဲ့သဘောအဆိုးမြတ်တဲ့သဘောကိုယ်သိထားတဲ့အခါကျတော့စိတ်ဆင်းရဲမှုဆိုတော့မဖြစ်တော့ပါဘူးနော်ဒီတဲ့အစစ်မြင့်တဲ့ဟာကျတော့ဒီသစ္စာလေးပါတရားဆိုတာအကြောင်းအကျိုးတွေတို့ဆက်တွေ့မှုရှိပါတယ်ဒါကြောင့်အလုံးတော်ရမများဝိပဿနာတရားကိုပေါ်များအထောက်နိုင်ပြီးတော့နိရောဓသစ္စာဆိုတဲ့နိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုရယူခံစားနိုင်ကြပါစေကုန်သတည်း